မင်္ဂလာပါ KC ကင်မရာတင်နမ်းမှာကျေးဇူးပါတယ်ခင်ဗျာကျွန်တော်ဟိမီကျော်ပါကျွန်တော်ဒီကူလေးမှာ fractional လေးစာကတ်တွေဆွဲပြီးတော့ print ထုတ်တဲ့အခါမှာကျွန်တော် joker ထုတ်ဖို့အတွက်ဘယ်လို setting ချိန်ရမလဲကျွန်တော်ဘယ်လိုပြန်စီရမလဲဆိုတဲ့ပိုင်းလေးတွေဝေမျှပေးသွားပါမယ်အရင်ဦးဆုံးတော့ကျွန်တော်ဆွဲထားတဲ့ပုံလေးခေါ်လိုက်ပါမယ်အဲ့တော့ဒါလေးကကျွန်တော်ရှေ့ဘက်ချမ်းဒါလေးကနောက်ဘက်ချမ်းပေါ့သူရဲ့ site က image တွေကနေ image site ကိုသွားကြည့်လိုက်မယ်နော် 3.4 2.1 resolution 300ပါ okay ဒါလေးကိုကျွန်တော်တို့ print ထုတ်ဖို့အတွက် A4 စာရွက်ထဲမှာသွားပြီးတော့စီမယ်စီတဲ့အခါမှာလေ joker ထုတ်မှာဖြစ်တဲ့အတွက်ဘယ်ညာအပေါ်သူတို့ချတယ်ပေါ့နော်ခြံထားတဲ့ space area လေးကိုလေကျွန်တော်တို့အတူတူထားမယ်အဲ့တော့အလွယ်ဆုံးလုပ်လို့ရတဲ့နေရာကျွန်တော်တို့ button အနေနဲ့သတ်မှတ်ပြီးတော့ပြန်စီတာလေးပါအဲ့တော့ဘယ်လိုလုပ်မလဲဆိုရင်အခုဆွဲထားတဲ့ file လေးကိုအရင်ဆုံး layer တွေများနေရဆိုရင် layer တွေပြန်ပေါင်းလိုက်မယ်အရင်ဆုံးတော့ copy ပွားထားပြီးနော်ဆွဲထားတဲ့ပုံလေးကို duplicate ပွားပါပြီးတော့ရင် layer တွေကနေ flatten image ဆိုတာလေးနှိပ်ပေးပါနော် layer တွေကနေ flatten image ဆိုတာလေးနှိပ်ပါအခုဒီမှာတော့ပေါင်းထားပြီးသားဆိုတဲ့အတွက်ဘာမှတော့နှိပ်စရာမလိုတော့ဘူးဘာလို့လဲ flatten လုပ်လဲဆိုရင်တခါကျကျွန်တော်တို့ဒီ area လေးတွေကပို့ပြီးဆွဲထားတဲ့အခါမှာ pattern ထဲမှာမပါအောင်လို့အဖြူသားဖြစ်ချင်အောင်လို့ layer တွေအားလုံးပေါင်းလိုက်တယ်ပြီးတော့ရင် image တွေကနေ canvas size ဆိုတာလေးကိုနှိပ်လိုက်မယ်canvas site ထဲမှာ relative ဆိုတာလေးကိုအမှန်ချင်းပြန်ချစ်ပေးပါမူလ site ကလေးကိုကျွန်တော်မထည့်မတွက်တော့ဘူးမူလ site ထဲမှာထည့်ပေါင်းလဲရတယ်ဒါပေမဲ့ကျွန်တော်တို့ဒီကမူလ site ကိုသွားမကြည့်တော့ဘူးအဲ့အတွက် relative ကိုနှိပ်လိုက်ပြီးတော့ရင်ဘယ်လောက်ထပ်ပေါင်းမလဲဆိုရင် 0.05 0.1 ရဲ့တဝက်လောက်ကိုကျွန်တော်တို့print area ပေါ့ sorry ဒီဂျားမှာရှိတဲ့ area ဖြတ်သားလေးလို့ကျွန်တော်တို့သတ်မှတ်လိုက်မယ်0.05 ထပ်ပေါင်းလိုက်မယ်เนาะပြီးတော့ရင် okay လို့ပေးလိုက်ဒါဆိုဒီမှာ0.05 ဆိုတဲ့ area လေးထပ်ပေါင်းသွားပြီပြီးတော့ရင်ဒါလေးကိုတစ်ခုချင်းစီပြန်စီစရာမလိုအောင် edit ထဲကနေ define pattern ဆိုပြီးတော့နှိပ်လိုက်မယ် edit ကိုနှိပ်ပါပြီးတော့ရင် define pattern ဆိုတာလေးနှိပ်ပါပြီးတော့ရင် okay လို့ပေး okay ဒါလေးကို define pattern လုပ်ပြီးသွားပြီဆိုရင်A4 စာရွက်ထဲမှာသွားပြီးတော့စီပါမယ် file တွေကနေ new စာရွက်တည်ယူမယ်ပြီးတော့ရင်ဒီပုံကနေ international paper A4 စာလေးယူမယ် unique ကတော့ပုံမှန်တိုင်း inches เนาะပြီးတော့ရင် edit ထဲကနေ face ဆိုတာလေးကိုနှိပ်ပေးပါမယ်တခါလေးတန်းပြီးတော့ဖြည့်လို့ရတယ်เนาะပြီးတော့ရင်ဒီမှာ pattern ဆိုတာလေးရွေးပါ custom အဲ့ custom pattern တွေကမှာကျွန်တော်နောက်ဆုံးသတ်မှတ်ထားတဲ့ pattern လေးဒီမှာအသေးလေးရောက်နေလိမ့်မယ်เนาะသူ့နှိပ်ပါပြီးတော့ရင် okay လို့ပေးလိုက်ပါဒါဆိုရင်တခါလေးတန်းပြီးတော့စီသွားပါပြီဒီလိုပုံစံမျိုးပဲကျွန်တော်နောက်ထပ်ဒီကြောဘက်ပေါ့ဒါခုနကြောရှေ့ဆိုရင်ဒါနောက်ကြောပဲထားပါတော့เนาะအဲ့တော့ဒီဟာလေးကို image တွေကနေ canvas size ဆိုတာလေးကိုသွား 0.05 ထပ်ပေါင်း 0.05 okay area လေးတတ်မှတ်လိုက်တော့เนาะတကယ်လို့ 0.1 ထားခြင်းလဲထားလို့ရတယ်ကြိုက်တဲ့လောက်ထားပါပြီးတော့ရင် edit ထဲက define pattern ဆိုတာလေးကိုနှိပ်ပြီးတော့ရင် okay လို့ပေးပြီးတော့ရင်ခုနကတော့ကျွန်တော်ဒီထဲမှာပဲနောက်ထပ် layer သေးလေးယူလိုက်ပါမယ်เนาะ layer သေးလေးယူပြီးတော့ရင် edit ထဲကနေ face ဆိုပြီးတော့တတ်မှတ်လိုက်မယ်ပြီးတော့ရင်နောက်ဒုတိယတစ်ခုလေးကိုရွေး okay လို့ပေးလိုက်မယ်ဒါဆိုဒီမှာ layer 1 နဲ့ background ဆိုပြီးတော့နှစ်ခုပေါ်လာပြီ layer 1 ဆိုတာlayer 1 ကိုဖျောက်လိုက်ရင်စောစော define လုပ်ထားတဲ့ဒီ pattern file လေးတစ်ခုပေါ်လာလိမ့်မယ် layer 1 ကိုမှန်ကြည့်ချင်လိုက်ရင်ဒုတိယ file လေးပေါ်လာလိမ့်မယ်အဲ့တော့နှစ်ခုလုံးကိုကျွန်တော်တို့ဒီမှာတက်ထက်ထားလိုက်ပြီအဲ့လိုထားပြီးတော့ရင် crop tool လေးယူလိုက်ပါတဲ့ဒီပေါ်ကနေเนาะ crop tool လေးယူလိုက်ပြီးတော့အပေါ်မှာ site တက်မှတ်ထားလေးရှိတယ်ဆိုရင် clear ဆိုပြီးတော့ဖြတ်လိုက်ပြီးတော့ရင်ကျွန်တော်တို့ဒီ base area ကြီးကိုမလိုချင်ဘူးဆိုတဲ့အတွက် base area ကိုဖြတ်ပါမယ်เนาะဒါလေးမြင်ဝင်ဆွဲချဲဘေး area လေးကိုတညီထဲထားမယ်ပြီးတော့ရင်အနာခေါက်လိုက်ပါမယ်เนาะဒါဆိုရင်တခါလေးတန်းပြီးတော့ဖြတ်ပြီးသွားပြီနှစ်ပုံလုံးဖြတ်ပြီးသွားရင်เนาะအပေါ်က layer လေးကိုဖြောက်လိုက်ရင်ကျွန်တော်တို့အောက်က layer လေးပေါ်လာမယ်ဒါလေးကိုနှိပ်လိုက်ရင်အောက်က အပေါ်က layer လေးပေါ်လာနိုင်မယ်အဲ့တော့ဒီဟာဆိုရင်နှစ်ခုလုံးထပ်သွားပြီဆိုမှဒီချိန်ကျမှတခါလေးတန်းပြီးတော့ print ထုတ်မှာပါအရင်ဦးဆုံးဒါကအရှိဆိုရင်ဒါအရှိဘက်ဆိုရင်ဒီပုံလေးကိုအရင်ဆုံး print ထုတ်လိုက်မယ် file တွေကနေ print ဆိုတာလေးနှိပ်ပြီးတော့ရင်ကျွန်တော် printer လေးရွေးပေါ့နော်ဒါကတော့ set တစ်လုံးနဲ့တစ်လုံးမတူဘူးဆိုတဲ့အတွက်ကိုယ့်စီမှာရှိတဲ့ printer setting လေးရွေးပေးအောင်မယ် A4 ဆိုရင် A4 လို့ရွေးလိုက်ပြီးတော့ရင် portrait down လိုက်ပြီးတော့ရင် print ဆိုတာလေးနှိပ်လိုက်ဒါဆိုရင် printer ကနေဒီတမျက်နှာလေးထွက်လာလိမ့်မယ်အဲ့ထွက်လာတဲ့တမျက်နှာလေးမှာဘယ်ဘက်ရဲ့ညာဘက်ရဲ့အပေါ်ရဲ့အောက်ရဲ့ကဒီခြံထားတဲ့ area လေးကတူးနေလိမ့်မယ်နော်ဖြတ်ထားတဲ့ခြံထားတဲ့ area လေးကတူလိမ့်မယ်အဲ့ချိန်မှာတရွက်ထွက်လာပြီဆိုအဲ့စာရွက်လေးကိုပဲပြောင်းပြန်လန်ပြီးတော့ printer ထဲမှာပြန်ထည့်မယ်ပြီးတော့ရင် layer 1 ကိုဖျောက်လိုက်မယ်နော် layer 1 ကိုဖျောက်ပြီးတော့ဒီ background layer လေးဒါကြောဘက်ပေါ့နော်ဒါဆိုဒီဟာလေးကို print ပြန်ထုတ်မယ်ဆိုလဲတူတူပဲ file တွေကနေ print ဆိုတာလေးကိုနှိပ်ပြီးတော့ရင် A4 လို့ရွေးဒါဒီမှာလဲတူတူပဲဘဲညာအပေါ်အောင်ခြားထားတဲ့ area လေးကတူနေလိမ့်မယ်ဒါဆို print ထုတ်လာတဲ့အခါမှာဒီရှေ့ကြောဘက်နဲ့ရှေ့ဘက်ကတက်ထက်သေးသွားပြီးတော့ကျနေပါလိမ့်မယ်
အဲ့တော့ကျွန်တော်တို့ဖြတ်တဲ့ဓာတ်တွေနဲ့ဖြတ်မယ်တောင်းမို့ဆိုဖြတ်တဲ့ဆက်တွေနဲ့ဖြတ်ပြီးတော့တစ်ခါတည်းတန်းယူပြီးတော့သုံးလို့ရတယ်အဲ့တော့ဒီပုံစံလေးဟာလိပ်စာကမ်းမမဟုတ်ဘူးเนาะကျွန်တော်မွေးနေ့ကက်ကလေးတွေအလူကက်ကလေးတွေတခြားပေါ့เนาะကိုလိုထက်ချင်တဲ့ဟာတိကပြောချင်တာကပတ်တန်စီလိုက်တဲ့အတွက်ကျွန်တော်တို့ဘဲညာအပေါ်အောက်ချားထားတဲ့ area လေးကတူသွားတယ်အဲ့ဒီအတွက်ဘလောက်ကြောကက်ပဲထုတ်တရထွေးပဲထုတ်ဘဲညာဖြတ်တဲ့အသားလေးတွေကကျွန်တော်တို့ကညီနေပါလိမ့်မယ်အဲ့တော့ free shot ကိုသုံးပြီးတော့ဒီကြောကက်လေးထုတ်ချင်တဲ့ကဒီနီလန်းလေးကိုစမ်းကြည့်လို့ရပါတယ်အဲ့တော့ဒီပရိုသင်ခန်းစာလေးကအားလုံးအတွက်အကျိုးရှိလောက်မလို့ထင်ပါတယ်တကယ်လို့ကိုယ့်အတွက်အဆင်ပြေခဲ့တယ်ကျိုးရှိခဲ့တယ်ဆိုရင်အားလုံးသင်ငယ်ချင်းတွေလည်းသိရအောင်ဒီပရိုလေးကို share ပြီးတော့ဝေမျှပေးပါအောင်နောက်နေ့မှာလည်းကျွန်တော်တို့ဒီအားလုံးအတွက်အဆင်ပြေအားလုံးအတွက်အကျိုးရှိစေမယ်ပရိုသင်ခန်းစာလေးတွေကျွန်တော်တို့စူးစမ်းပြီးတော့ဝေမျှပေးတော့အောင်မယ်အားလုံးမင်္ဂလာရှိတဲ့နေ့ရက်လေးဖြစ်ပါစေခင်ဗျာ